ချင်းရွှေမြကန်းတဘေးမှာတရှိတဲ့ရေစကြိုမြို့နယ်မှာချင်းရွှေမြေကြီးကစိုးရိမ်အမှတ်ကိုကျော်လွန်ရောက်ရှိလာတဲ့အတွက်ကြောင့်မြို့ရင်းမြေကြီးဝင်ရောက်မှုမရှိသေးဘူးအတွက်ကိုရေစိတ်ဝင်လာတဲ့နေရာတွေကိုဩဂတ်လ24ရက်နေ့ညကတဲအေးဒီနဲ့လိုက်လံပြီးတော့ပိတ်ဆို့ထားတယ်လို့မြို့နယ်မိသက်တပ်ဖွဲ့ကသိရပါရယ်ရေကာတာကရေထွက်ပေါက်နဲ့တခြားရေဝင်နေရာတွေကိုပိတ်ဆို့တားဆီးထားပြီးတော့လောလ
25ရက်နေ့မြင့်ရီအမှတ်ကတော့29ပဲလို့သိရပါဗျ။လက်တလော့အချိန်မှာချင်းရွှေမြေကရေစကြိုမြို့ရဲ့စိုးရိမ်ရေးအမှတ်ထက်၅လက်မကျော်လွန်ရောက်ရှိနေပြီးတော့ရေစကြိုမြို့အနီးတစ်ဝိုက်ကကြေးရွာတွေဖြစ်တဲ့ရှစ်အိမ်တန်းကြေးရွာ၊ကုဒုတ်ကြေးရွာ၊ညောင်တော်ကြေးရွာတို့မှာမြင့်ရီဝင်ရောက်နေတဲ့အတွက်ကြောင့်မို့လို့အဲ့ဒီကြေးရွာကပြည်သူတွေကရေဘေးလွရာကိုရွှေ့ပြောင်းနေရတယ်လို့မြို့နယ်မိသက်တပ်ဖွဲ့ကနေပြီးတော့သိရပါဗျ။